Okay, alam eh, minglaw PS Racing channel ni kan kita ni cuci bawah barat. Cuma nama yang arab juga mah. Cuma ini perintah untuk attend sampai ni jadi ni jangan lirik apa. Lazy usah lebih dua attend sampai dua macam barat. Ah, baru lulu ni apa ni lazy orang jadi bukan. Ah, permau tu, yang nak jauh jenar arab. Cuma aku apa ni lazy lah tu. Jisu abis jare. Perintah dia alam jisu tu mara lupa jauh jemar. Nampak jauh jenar arab. Cuma ye di channel ni bukan. Jadi tu line surat channel ni mah lazy. Bahu tu dah rate. Cacah saya muzazi ya. Kau ni cawan yang ada. Oh dia nampak mana sana ni ni ni. Jadi cawan ni surat dia sapi ni ya. Di reaction channel ni mah orang jadi lina ini cina reaction video ni ni jangan ni ni. Dia sapi ni barai cina oleh api jawab orang tahu suara. Okay. Subscribe lewat aku le tahu suara. Ada cina orang jangan ni pisau tiang ni. Tarap permadu mego mana? Permadu mego ada Jack ni jauh hari. Wei ti lantai sange mau ni lagi jawab hari. Okay bro. Cuma leh sange mau ada yang cai depan. Okay. Jadi jauhnya mana barat. Okay. Jadi ulu alai le kamu mili leh alai cium ni lah. Jangan terus doa yang kamu mari. Okay. Oh, edition apa kita? Jauh dia ada muda kamu lama water lari. Okay. Edition. Terus alai le cuci mili jamu cuci saja hari. Tapi macam jauh hari sange, wah pucuk jauh hari ni. Oh bro, tapi ko, terus hari siapa ni? Lebih macam jauh tuan hari ni, bukan? Tapi macam jauh tiga orang lagi. Ha bro, tiga itu dua lah. Tapi macam tu hari mui jauh pucuk jauh, mui jauh pucuk jauh tiga orang ni lah, mahu bau. Tapi lo tu tiga orang lah ni. Okay, itu jauh tapi lo sange wah pucuk jauh tiga orang, mui jauh pucuk jauh tiga orang lah mahu bukan? Tapi lo jauh sange mau ni ni tiga orang lah ni, so senarai buat macam ini, senarai yang macam barai, jenaruk senarai dia apa? Okay, change UI bukan? Jangan ni apa yang ada. Jom aku nak ram mulu, mati kena tu. Nalau awang ada lah deh. Lalu ipi tu ada. Aduh, tu nalau amau pawi, nalau awang biro ma. Hasil sih binti wara tu jangan aku ni. Hau lah mau dah. Pi jiji ya. Okay. Mulu jang ti semua mau tu. Hasil sih tu. Okay. Pi aja tu ada nak kena ipi ane biro. Nalau ngale, yang naji nak buka zani abu mar. Lepas pagi sih baru pi biro. Jangan lepas pagi sange mau ni bukan? Tu hari mulu mati ni kerja, nalar umpan ni kerja. Bapak bro, main apa bro? How deep bro? Hei shop sih tuara bro. Kali jaya ni, kandi ayat tiap mana? Oh, blue com ni. Penny team ni so mati, mati naik gua biar tiap mana. Cacing main hei shop sih video, dah hulu team ni tiwa naik. Tapi curi jalan kamau ni, oh nak tujuh jam biar team ni tiwa naik ni bukan? Ayo, loga iya, beri ama mati ni bukan? Okay, nara megon ku taji dia. Nara megon ku ajar. Indies kah ada nolar aje macam tu, asyik orang macam ni ke kah? Ha, asyik orang macam ni juga. Ha, cina bapak dia dah ada. Siapa ni? Kami ada orang sarjuk pun bingkang, oh, tiga ni ada. Kami ada telal jual aku bapak dia dah ada. Oh, Dewi wah. Ha, cina mida zul kolar ada, miba ni ambil tu miba ada. Saya macam kau mahu, kami ada mida zul ni, tu macam macam siapa? Oh, bro, so sad bro. Oh, kami lori. Oh, dua, oh. Amat saya guli nak dua jilat. Kamu terus sapa tuara, bukan? Asli yang kita tuara. Cuma ini yang jenis. Alam sendiri dua mahar, mesti mana? Kamu yang sebaik saya pihon lagi kamu lain, engkau pihon mahar. Tapi mereka kamu yang pihon ini, lalu jenis sesuatu juga, bukan? Di mekong leu, mahang pih, siapa yang? Ah, mekong jadu ting, ngau mienai mahar. Tapi mereka ngau mienai ni, tinggu le, tiga pahui mienai ni, ngau pahai. Okay, itu di mekong pih suam mahar, bukan? Tengah mami naik mahu, dah mengah mami naik, mami naik. Tiada pahpih mami naik, ngah balai sura megong kisuh bodoh cie. Saya sekarang yang mati balai. Okay, jono senarai yang ya. Okay, change siapa ya? Jono ni nampak macam ngah tiada pahpih mami naik, tetapi ngah mami naik sura lalu lalu balai. Saya mau majau ni sura, tambah yang dapat pih. Okay, tambah yang dapat pih. Okay, ini jenar api malam malam lah. Perintah dua di mego belut tengah bawah, di behi di leh. Kamu maju dua bilai, bah jenar api api ya. Dan malu api barai. Malam malam lah surau, cici yang api. Okay, aku bro, deh mana? Jenar bawa mana api ni bawah ini api ya asri barai. Bro, deh dan mana? Deh, dan mana jenar memihai ni? Dan mana jenar pau tuh mido memihai ni ya? Okay, bro, mana lagi bawah? Ini jenar ada mego untuk api cici yang. Nada mego untuk apa jenar? Jauh naik malai. Okay, drama ni. Oh, tak main. Lizuan awal ni ni.
ညံစားတွေရှိကြပါတယ်ဟုတ်တယ် bro တင်းဒီညံစားကိုဖြေနိုင်မယ်ဆိုရင်တင်းကြောက်တောင်လို့ရပါတယ်โอเคအဲ့တော့ဘာညံစားလဲကြည့်လိုက်မယ်ညံစားကကြတော့ jack ခါတဲ့ចောင်းစတဲ့ပထမဆုံးနေမှာအစိမ့်မိပြီးတေးဆုံးခဲ့ပါတယ်ဟုတ် bro ចောင်းကចောင်းရဲ့လုံချုံကြီးကတဲ့တန်တရားရှိသူ၃ယောက်ကိုရှာဖွေခဲ့တယ်ဗောနော်တယောက်ကကြတော့ jack ရဲ့တငယ်ချင်းចောင်းနဲ့ chemistry ဆရာမโอเค jack ရဲ့တငယ်ချင်းကကြတော့ तू ကတဲ့ကျွန်တော်နဲ့တဲ့ကျဲတငယ်ချင်းကသူကကျွန်တော်နဲ့နေတိုင်းကစားနေတာပါတဲ့ဒီနေ့ချက်ကိုမတွေးမိဘူးတဲ့အကြောင်းကြီးကကျတော့ကျွန်တော်တနေ့လုံးရုံးခန်းထဲမှာရှိနေပါတယ်တဲ့โอเคကျွန်တော်ဒီနေ့ကျောင်းသားတွေနဲ့မိဘတွေကိုလည်းအများကြီးတွေ့ရတယ်တဲ့တကယ်လို့တဲ့ချက်ကိုတွေးခဲ့ရင်တော့မှတ်မိမှာမဟုတ်ပါဘူးတဲ့โอเค तू အဲ့လိုပြော chemistry ဆရာမကျတော့ဒီနေ့တဲ့ကျွန်မရဲ့အတန်ကလည်းနှစ်ဝက်ဆောင်ဝက်ရှိတယ်ချက်ကတော့မလာပါဘူးတဲ့โอเคအဲ့တော့ဒီ3ယောက်ထဲမှာဘယ်သူကလိန်နေရလဲပေါ့နော်ဂျက်ကိုဘယ်သူကတက်တာလဲတေးအခန်းကိုရှာဖွေရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမေးခွန်းလေးကိုစဉ်းစားဖို့အတွက်အချိန်10စက္ကန့်ရမှာဖြစ်ပါတယ်စဉ်းစားကြည့်အောင်โอเคချိန်စီပါပြီပေါ့နော်ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့လိန်နေလူပါဗျာ chemistry ဆရာမဖြစ်မယ်ဘာဖြစ်လို့လဲဆိုတော့ကျန်းစတဲ့တဲ့ပထမဆုံးနေမှာဘယ်လိုလုပ်ပြီးတော့မှဆာမွေးရှိရလဲနေဝဆောင်မှုပွဲတယ်သူကအရှိန်းနဲ့အနောက်နဲ့မညီဘူးပေါ့နော် chemistry ဆရာမဖြစ်ဖို့များ Okay အဲ့တော့ကျွန်တော်တို့ chemistry ဆရာမကိုယူပါတယ်ပြိတ္တတော်ပဲတစ်ခုယူလဲပေါ့နော် Okay အဲ့တော့ကျွန်တော်တို့အဖြေမှန်လားမမှန်ဘူးလားဆိုတော့ကြည့်ကြည့်အောင် Okay ဘရိုဟုတ်တယ်ဘရိုကျောင်းဆက်တဲ့နေ့မှာလည်းဘယ်တော့မှနေဝဆောင်မှုမဖြေရပါဘူးတဲ့ဆရာမလည်းဒါလေးတော့မသိတာလိန်တာလည်းပြီးပြီးမလဲဘူး Okay ဘရိုအဲ့တော့ကျွန်တော်မှန်သွားပြီပေါ့နော်ထားတဲ့မေးခွန်းတစ်ခုတက်ကြည့်ကြည့်မယ်စာတင်နေ့ရဲ့တဝက်ကိုရောက်လာပါပြီ Okay ဆရာမဟာတဲ့သူ့ရဲ့အတန်ကိုရုတ်တရက်ဝင်ပြီးစစ်ဆေးခံရနိုင်ကြောင်းတတိပေးခံရတယ်ဗောနော်ဒီနေ့မှာတော့ဆရာမဒေးဗီရဲ့အခန်းဝင်ရောက်စစ်ဆေးခဲ့တယ်ဗောနော် maybe ကြောင်းကြီးဒါမှမဟုတ်စစ်ဆေးဝင်တာဗောကျွန်တော်ကြောင်းငငယ်တော့ကကြောင်းနေမှာစစ်ဆေးဝင်တယ်စစ်ဆေးဝင်တယ်ဗောအဲ့လိုမျိုး Okay အဲ့တော့စစ်ဆေးရနေပြီးတော့မှကြောင်းသားတွေရောတဲ့မိကုန်းနေမိတယ်တဲ့သူ့ကိုအန်ဟောစေးတာခဲတာဗာတဲ့သူမိလိုက်တဲ့မိကုန်းတွေအကုန်လုံးကိုလည်းကြောင်းသားတွေကလက်ညှိုးထောင်ကြတယ်ဗောနော်သူတို့ဟာတဲ့မိကုန်းတိုင်းကိုဖြည့်ဖို့လည်းအဆင်သင့်ပါပဲတဲ့မေဂွန်နိုင်ကိုလည်းတဲ့ဆီယမဒေဗီကလည်းမတူညီတဲ့ចောင်းသားတွေကိုဖြည့်ခန်းနေပေါ့နော်ဟိုတယောက်ဖြည့်ဒီတယောက်ဖြည့်အချိန်တိုင်းလဲတဲ့အဖြေတွေကမှန်နေပါတယ်တဲ့ចောင်းသားတွေကလုံးဝမှန်တယ်ဆီယမဒေဗီ၃ဝစစ်စေးရို့၃ဝလဲခွက်ကဘယ်လိုဖြစ်ပါလဲတဲ့အော်ဆီယမဒေဗီဘယ်လိုမျိုးစစ်စေးရို့ဘာလဲခွက်တွေနဲ့ဘယ်လို၃ဝလဲပေါ့နော်အဲ့ဒီအကြောင်းအရစဉ်းစားမှာအချိန်၁၀စက္ကန့်ရမှာဖြစ်ပါတယ်ကျွန်တော်စဉ်းစားကြည့်အောင်ဆရာမတီဗီကဘလို့လှဲခွက်တွေတုံးလာစစ်စေးကလည်းဝင်နေဗျာကျောင်းသားတွေကျောင်းသားတွေကလည်းအကုန်လုံးလက်ထောင်နေဆရာမတီဗီရွေးလိုက်တဲ့ကျောင်းသားတွေအကုန်လုံးကလည်းစစ်စေးမေးတဲ့အဖြေအကုန်လုံးမှန်တယ်ဆရာမဘလို့လှဲခွက်တုံးလာလဲညံညံပြညံဝညံနဲ့ညံရောက်ဆိုကုန်ယူပြီးတော့မှတုံးလာတယ်ဗောနော် bro ချိန်စီဝိုင်း okay အဲ့တော့ကျွန်တော်လည်းညံညံနဲ့ညံပြညံဝညံရောက်ဆိုမကုန်ယူဗောနော်ကျွန်တော်အဖြေပဲကြည့်ကြည့်လိုက်တော့မယ် okay bro ဘလို့တုံးလာလဲစဉ်းစားကြည့်ရည်ဘလို့လောက်ရတာအဖြေကြည့်ကြည့်မယ်။ Okay အဖြေကကျတော့ဆီယမဒေးဗီဟာတဲ့ရုတ်တရက်ဝေစစ်ဆေးခံရမယ့်ကိစ္စအတွက်အစီအစဉ်ရှိခဲ့တယ်။အော်ဟုတ်တယ်တတိပေးခံရတယ်။ Okay ကလေးတိုင်းကိုလည်းသူ့ရဲ့သူ့ရဲ့လက်တွေထောင်ခိုင်းတာ။အော်စစ်ဆေးရအဖြေပြောတဲ့အချိန်မှာကလေးတိုင်းကိုသူ့ရဲ့လက်ကိုထောင်ခိုင်းလာတယ်တဲ့။အဖြေမှန်တီးတဲ့သူတွေကပြုံးနေရမယ်။ကျန်တဲ့လူတွေကမပြုံးရဘူး။အဲ့တော့အဖြေမှန်တီးတဲ့ចောင်းသားကိုပဲဆီယမဒေးဗီကရွေးပြီးဖြေခိုင်းတာ။အော် bro ဟုတ်သားပဲဆီယမလုံးဝလူလဲကြီးကျန်ဆရာမလူလေကြီးလောကပညာသားကြီးနဲ့အားလေဟုတ်တယ် bro အဲ့လိုကြီးလားဟောအဲ့တော့ကျွန်တော်အဖြေမှားပါပြီပေါ့နော်မဖြေနိုင်ဘူးအချိန်ပြည့်သွားတာ okay bro ဘလို့ပဲဖြစ်ဖြစ်ပါတက်ခုမှားပါပြီပေါ့နော်အဲ့တော့ပြိတ္တတွေကဒီအထိဒီမိကုန်းမှာမှန်ကြလားပေါ့နော် okay ကျွန်တော်အဲ့တော့နောက်တစ်မိကုန်းတစ်ခုလက်ကြည့်ကြည့်မယ်ထားတဲ့မိကုန်းတစ်ခုကကြတော့အလုတ်သမားဟာတဲ့ဗဒင်းမောက်မှန်တွေကိုတန်ရှင်းလုပ်နေပဲတန်ရှင်းလုပ်နေပါလေတဲ့ okay သူတန်ရှင်းလောက်တာ25ရက်မြောက်ကပရင်ဘောက်ကိုတန်ရှင်းလောက်နေတဲ့အချိန်မှာတော့တဲ့သူကခြေချော်ပြီးအောက်ကိုပြုတ်ကျခဲ့ပါလေတဲ့အိုး bro 25ရက်ကနေဒါပေမဲ့သူကမတည်ခဲ့လို့တဲ့နည်းနည်းလေးတော့မထိခိုက်ခဲ့ပါဘူးတဲ့သူကအဲ့ဒီနေ့ကလည်းလုံချုံရင်ကျိုးလည်းမတက်ဆင်ထားပါဘူးတဲ့သူဘလို့ကြောင့်ဘာကြောင့်ရှင်းတန်းခဲ့ရလဲ bro အိုး25ရက်ကပြုတ်ကျတာမတည်ခဲ့ဘူးတဲ့ဘာကြောင့်သူအဲ့လိုမျိုးရှင်းတန်းခဲ့တာလဲတဲ့စဉ်းစားမှဖြစ်ပါတယ်အချိန်10စက္ကန့်ရမှာပါ
okay chain ซี ไว้ ป่ะ เนาะ ကျွန်တော် အနေနဲ့ ပြော အောင် ဆို တာ အလွယ် ပါ တယ် ဘာဖြစ် လို့ လဲ ဆို တော့ ဗျာ 25 တက်က နေ ပြုတ် ကြ တယ် ခြေ ချော် ပြီး ပြုတ် ကြ ခဲ့ တယ် ပေါ့ เนาะ ဒါပေမဲ့ မသိ ပါဘူး လေ ဘာဖြစ် လို့ လဲ ဆို တော့ အဲ့ တန်ရှင်း ဝင် တန်းက မှန် အပြင်း က နေ လုံ တာ မဟုတ် ဘူး ဗျာ ဒီ တာ တိုက် ထဲ က နေ မှန် တယ် က နေ တန်ရှင်း လုံ နေ အဲ့ တော့ ခြေ ချော် ပြီး အောက် ကို ပြုတ် ကြ လေ နင်း နင်း လေး လေး ဘာ မ ထိ ခါ တယ် bro အဖြေ မှန် လား မမှန် ဘူး လား ကြည့် ကြည့် ပဲ ဟုတ် တယ် bro bro တေ မှန် ဝါး ကြီး သူ အားလေ အတွေ့ မှန် က နေ တန်ရှင်း လုံ နေရ ပါ တယ် ဒါ ပဲ bro တစ်ခါ လေး မေ ကုန်း လေး တွေ က လှဲ စား တက် တယ် bro ရဲ့ okay ไอ้เจ้าเราน่าจะเมโกตะคู่ตัดจริงๆอ่ะน่าจะเมโกตะคู่อ่ะจ้ะรอเอซีฮาร์ได้อายุสั่นดีไซน์ป่ายเลยป่ะเนาะมนาเคตะคู่มาเนาะแต่ตูมาโกได้ตะสงเดียวตัดแค่เลยดิพี่รอตูตูเยประสันนี่ก็เลยอยู่ว้าเลยป่ะเนาะเยวินันนี่ก็ได้อเยริยะอะไรจ้ะไม่รู้ดิอหมูเกินน่ะปะตะเยริยะวินันต้องอย่างตันตยาชื่อตาจ้ะเนี่ยเมโกนี่เมเกเลยป่ะเนาะวินันต้องอย่างกูซ้ายอ่ะวินันต้องอย่างกูมาริยาจ้ะรออย่างละท่าวจนเราอ่ะตะนีกงเนี่ย
နှစ်ပတ်နေတယ်လေအော် okay တကားဆောင်အတန်ရှင်းလောက်တယ်ဟုတ် okay လင်နာကျော်မန်နေဂျာကျမရဲ့နေလက်စာနားချိန်ယူနေတာပါတဲ့အဲ့တော့ဒီတောင်ရောက်ထဲမှာဘသူကလိန်တာလဲ okay အဲ့တော့ဒီတောင်ရောက်ထဲမှာဘသူကလိန်နေရလဲဆိုတော့ဒီပုံလေးကိုကြည့်ပြီးစဉ်းစားဖို့အတွက်အချိန်10စက္ကန့်ရမှာဖြစ်ပါတယ်ကျွန်တော်တို့စဉ်းစားကြည့်အောင်ဗျโอเคเฉิงซีไว้ป่ะเนาะจนนี่เนี่ยပြောมาဆိုတော့လိန်ရဲ့လူอ่ะလွဲတယ်ဗျာလင်ဒယ်ဗျာဘာဖြစ်လို့လဲဆိုတော့မနက်ခင်းကြီးမှာဘယ်လိုလုပ်ပြီးနေလေတာစားဖို့အတွက် break time ယူနေတာလေသူကလိန်နိုင်ရဲ့ရုပ်တိမရှိဘောเนาะအရှိနောက်မနေဘူး bro ကျွန်တော်ကတော့လင်ဒါကိုရွေးပါတယ်ပရိသတ်တို့ရောဒီ၃ယောက်ထဲမှာဘယ်သူရွေးရွေးချက်တလဲဗောเนาะโอเคကျွန်တော်တို့အဲ့တော့အဖြေမှန်လားမှန်လားဆိုတော့ကြည့်ကြည့်အောင်โอเค bro ဟုတ်တယ် bro မှန်ပါတယ်သူမကတည်းကဘာလို့နေလေစားနာချင်းယူနေတာလဲတဲ့လင်ဒါတဲ့ကျွန်မကနေလေစားနာချင်းယူနေတာပါတဲ့အခုကမနက်ခင်းပဲရှိသေးတယ်လေတဲ့မနက်ပိုင်းပဲရှိနေဟုတ်တယ် bro မှန်ပါပြီဗောနော် okay okay အဲ့တော့ကျွန်တော်တို့ဒီမိကုန်းတွေကကျွန်တော်တခုပဲမှားသေးတယ်နော်နောက်တစ်မိကုန်းတစ်ခုထပ်ကြည့်ကြည့်မယ်မှားမလားမှန်မလား yes or no okay နောက်တစ်မိကုန်းတစ်ခုကကျတော့ leaning na ဟာတဲ့တောင်းတိုင်းစီကိုအလဲသွားခဲ့တယ်ဗောနော်အဲ့ဒီအချိန်မှာသူမလမ်းပြောက်သွားတယ်တောင်းနေကြတယ်မှာရုပ်တရက်ဖြက်လန်းလေးကိုတွေ့ပါတယ်တဲ့ okay ဖြက်လန်းလေးကိုတွေ့တယ်မတူညီတဲ့လမ်းလေးကိုမြင်တွေ့ရတယ်ဗောနော် okay လမ်းတစ်ခုစီမှာလည်းတင်ဂီတာတွေရှိပါတယ် okay ဒါပေမဲ့တင်ဂီတာတွေမှာလည်းစကလုံးတွေမရှိဘူးဗောနော်သူမဘယ်လန်းကိုရွေးချယ်ဘယ်လန်းကိုရွေးချယ်ရမှာမသိဖြစ်နေတယ်တဲ့သူမဘယ်လန်းကိုရွေးချယ်တင်တယ်တဲ့ဒီလိုတင်ဂီတာရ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 ဲ့โอเคအဲ့တော့ဒီမှာဘယ်လောက်ရွေးချယ်တင်လဲပေါ့နော်ဒီကြောင့်ရလေးကိုစဉ်းစားဖို့အတွက်အချိန်10စက္ကန့်ရမှာဖြစ်ပါတယ်โอเคချိန်စီဝိုင်းပေါ့နော်ဒီဥစ္စာတော့လွယ်ပါတယ်ဘာဖြစ်လို့လဲဆိုတော့လူတိုင်းလည်းဖြေနိုင်မယ်လို့ထင်ပါတယ်โอเคကိုရွေးရမှာပေါ့ bro လွယ်လွယ်လေးလေโอเคလေးဒီတင်ကြတာโอเคโอเคโอเคဒါတော့အစီအမပြေလာတော့ဒါကတော့ဘာလို့ပေါ့အချစ်ပေါ့နော်စာရငယ်ရောအမ်ကျွန်တော်ကတော့ okay ကိုယူပါတယ် okay ဆိုတဲ့လမ်း and again patient ဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့အဖြေမှန်လားမှန်မလားဆိုတော့ကြည့်ကြည့်အောင်ဟုတ်တယ် bro မှန်သွားပြီ okay ကိုယူရမှာဖြစ်ပါတယ်ညာဘက်လည်းယူရမှာပေါ့နော် okay အဲ့တော့နောက်တစ်ခုထပ်ကြည့်ကြည့်အောင်ပီတာနဲ့မီရာဟာတဲ့ပီတာနဲ့မီရာဟာတဲ့ Christmas party အတွက်ပြင်ဆင်နေကြပါတယ်တဲ့ okay သူတို့ဟာအိမ်ကိုအလှဆင်နေကြတာပေါ့နော် Christmas အတွက်ပြီးရောတဲ့အပင်တွေကိုလည်းအလှဆင်နေကြပါတယ်ဖိမီယာဖိထကိုသူမရဲ့ iPhone အတစ်သူမက iPhone အတစ်လိုချင်တယ်လို့ပြောတယ်ပူဇာတာပေါ့နော်ဟောကောင်မလေးရဲ့သူ့ရဲ့ချစ်သူဟာဒါပေမဲ့မင်းမဒါရှိပြီးသားလေတဲ့နင်းနဲ့ဒါလွန်ခဲ့တဲ့နှစ်နှစ်လောက်ကဝယ်ထားတာဟောင်းနေပြီကျွန်မအတစ်လိုချင်တာ bro iPhone အတစ်လိုချင်တာနော်ပါမလုံးနဲ့ကောင်းပြီရဲ့ငါအတစ်ဝယ်ပြီးမယ်တဲ့ဒါအောင်မှန်အောင်ဖြေတယ် okay okay bro တည့်ရမလားတခါတလေလေးတလား sorry ပါတယ်ရှိရတယ်အဆင်မပြေဘူး iPhone တွေပါပူစားရင်ဒုက္ခပြသိရလား sorry မရှိတာပဲကောင်းပါတယ်ကောင်းပြီတကအသက်ဝယ်ပြီဒါမှမှန်အောင်ဖြေတယ်အဲ့တော့အကောင်လေးကသူ့မိရပါတော့ဘောလုံးဦးတဲ့မကွဲစီပဲတဲ့ကျိုးတော့ဝက်ဖြတ်ပြပါတဲ့ပြီးတော့တဲ့ဘောလုံးကိုလည်းထိလို့မရဘူးတဲ့လက်နဲ့မိနစ်30လောက်ကြာမှတော့ Peter ဟာတဲ့ဖုန်းအသက်ဝယ်ပြလိုက်ပါတယ်တဲ့မိရဘယ်လိုလုပ်လိုက်တာလဲတဲ့ okay ကျိုးအလေတော့ဝက်ကနေဘောလုံးကိုမထိပဲနဲ့ကကြီးနဲ့ဖြတ်ရမှာမိရဘယ်လိုလုပ်ရတာလဲစဉ်းစားဖို့အတွက်အချိန်10စက္ကန့်ရမှာဖြစ်ပါတယ်ကျွန်တော်တို့စဉ်းစားကြည့်အောင်ဘောလုံးလည်းနဲ့မထိပဲကက်ကြီးနဲ့ကျိုးအလေတဝက်ကဖြတ်ရမယ်ဆိုရင်တော့ဘယ်လိုဖြတ်မလဲ
ซึมบีอยู่เลยโอเคโปรเฉิงซีไว้ครับเดี๋ยวเฉิงซีไว้โปรฮะดีแท้มัน2ปุ๊บลงเฉิงซีได้อยู่แล้วถ้านาวซงเมโกนี่นาวซงเมโกมาแบบเฉิงแท้ซีว่าล่ะโอ้โอเคအဲ့တော့ကျွန်တော်တို့အဖြေပဲကြည့်ကြည့်အောင်အချိန်စီပါကျွန်တော်လည်းမစဉ်းစားရတော့ဘယ်လိုမျိုးလဲအလေကြီးကနေကကြီးဖြစ်ကကြီးနဲ့ဖြစ်အောင်ပါ Okay ကြည့်ကြည့်မယ်အဖြေရ Oh bro ဟုတ်တာပဲကျိုးအလေကထုံးလိုက်တာထုံးပြီးကြံနေတဲ့အဆောက်ကကြီးနဲ့ဖြစ်လိုက်တာ Oh bro အဲ့ဒါပဲတခါလေးကြိုက်နေလားမထင်မထားတဲ့ဟာအမျိုးသမီးတွေကယောက်ျားလေးတွေဆွမ်းဆောင်နိုင်တာလို့လဲဆွမ်းဆောင်နိုင်တာမျိုးတွေလည်းရှိတယ်ပေါ့နော်ဟုတ်တယ် bro အဲ့တော့ဘာဖြစ်ကျွန်တော်နောက်ဆုံးမိကုန်မှာမှားသွားတယ်ပေါ့နော်โจเลียวถုံนี่กะจีลีนัดဖြတ်มาโอเคအဲ့တော့ဒီပုံစံကြီးကတော့ဒီလောက်ပါပဲဒီထဲမှာကျွန်တော်နှစ်ပုတ်မှားတယ်ဗောနော်ပရိသတ်တို့ကဒီမေကုန်းလေးတွေထဲမှာဘယ်နှပုတ်လောက်မှန်ခဲ့တယ်လဲဘယ်နှပုတ်လောက်ဖြေဆိုနိုင်ခဲ့တယ်လဲဆိုတော့ comment မှာရေးသွားပေးလိုက်ပါဒီ season လေးကတော့ဒီလောက်ပါပဲအဲ့တော့ကျွန်တော်တို့မနက်ဖြန်နေမှာဆက်လက်ပြီးတော့มาတွေးဆောင်ပါဦးမယ်အားလုံးအဆုံးထိလိုက်ပါကြည့်ရှုပေးကြတော့ Jesus တင်ပါတယ်ခင်ဗျာ